ညလုံးပဲဆင်းပါတယ်ဒါတောင်းတောင်းဖြောက်ဖြောက်ညာကြံနေရလေတုံးလို့ရသေးရအလက်ကြီးအားဆိုဒါဆို iPhone ဆို100ပဲအပြည့်ရှိသေးဘက်ထရီအပြည့်ရှိသေးရဘက်ထရီအပြည့်ရှိသေးရဟုတ်မင်္ဂလာပါရှင့်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အများကြီးကုန်ယူပါတယ်ပါကျွန်တော်တို့ဒါအများသောအားဖြင့်ဒါ overseas တွေသွားมาရတဲ့ဒါ branded သုံးဆောင်နဲ့အကုန်လုံးဒီမှာလေးတစ်ခါလေးရနိုင်နေဆိုတော့ကျွန်တော်တို့အတွက်အများကြီးပဲအဆင်ပြေပါတယ်ကျွန်တော်တို့ဝယ်ခြင်းတဲ့အကြီးတွေပဲဆိုအများကြီးမှာပြီးတော့အချိန်တွေအများကြီးကြာတယ်မလို့တော့ဘူးတစ်ခါလေးရနိုင်အဲဒီကတော့လက်ဆောင်တွေပဲပေးမယ်ဆိုလဲကောင်းတယ်လေမွေးနေလို့ပါအောင်ဆိုလို့ရှိရင်အရင်ကဆိုလို့ရှိရင်ဟိုကရောက်မှပေးရဆိုတော့ဒါဆိုဒီမှာတစ်ခါလေးလာဝဲတစ်ခါလေး packaging ထုတ်ပြီးပေးလိုက်အောင်မယ်ဆိုတော့အဆင်ပြေပါဘူးကိုဝယ်နေကြအသုံးဆောင်ပစ္စည်းတွေကိုဒီလိုမျိုးကိုနိုင်ငံထဲမှာလည်းအကုန်လုံးမြင်ရတဲ့အတွက်အများကြီးဝမ်းသာတော့ဘာလို့ကိုလိုချင်တာတွေအများများနေတော့ဘာတွေယူရမလဲယူချက်လေအတူတူပဲလေဒီမှာကြတော့လေဟိုအဲသူတို့ကြောက်လဲဟိုမိတ်ဆွေပဲပွဲလန်းသူကိုကကြောက်ဗာကြည့်လဲဆိုကိုဂရိုင်းလက်လက်ဝယ်မယ်ပြီးတော့ချင်းလက်ဆောင်ပေးလို့ရတာပေါ့နော်အဓိကမွေးနေ့ပဲဆိုတော့ကလေးအဆာလူကြီးထိအကုန်လက်ဆောင်ပေးလို့ရပစ္စည်းရှင်ခါကြတော့ရှင်လက်ဆောင်ပေးဖို့ကလည်းစဉ်းစားအခက်တယ်မွေးနေ့ပဲဆိုလေဟိုကိတ်မှုပေးရမှာလားပန်းစီပေးရဒါလေးကြအမှတ်တရဖြစ်တာပေါ့ဒီအဝယ်စားတို့အသုံးဆောင်တို့ကြောက်လေအဲ့တော့အဆင်ပြေပါတယ်ဟုတ်အများသောအပြုံလို့အစွဲတော့မရှိပါဘူးဟိုတော်တော်များများတော့ဟိုရှိတယ်ဆိုရင်အကုန်လုံးဝယ်ပြီးပါပြတ်တာဖုန်းဇာရာတော့ပို့ပြီးသုံးပြတယ်ပေါ့နော်ကိုရဲ့အနေထားနဲ့အဲဒီငွေကြေးနဲ့ကြတော့ဒီလောက်ကကြတော့သုံးလို့ပြောလေတထယ်လေး5000 6000 8000 3000ဆိုရလဲသုံးဝိဖြော်ပဲပေါ့လေသုံးယူပါတယ်ဆိုင်ခွဲတွေလည်းအများကြီးထပ်ပြီးဖွင့်နိုင်ပါသေးပါနော်ပြီးတော့ကျွန်တော်မြန်မာတိုင်းနိုင်ငံလုံးပေါ့မြို့ပေါင်းမြို့တိုင်းမှာလည်းထပ်ပြီးတော့ဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါသေးလို့ဆုတောင်းပေးပါတယ်တူတူပါပဲရှင်ချောင်းကူတူတူပါရှင်ရှင်ရပြည့်စုံနေပြီလေနော်ဘူဒါမဲ့အကုန်းနဲ့မင်းမျိုးမှာသူတို့အဲ့ဒီတရေကအထင်းတော့ရိုက်တော့တခါဆုံမှုသေးတယ်ဆုံမှုရဲ့တိတ်တော့မဆုံဘူးဒါမဲ့ line ပေါ်မှာရင်းကြီးရယ်လေအောင်မြင်နေပြီလေလေးစားအားကျဟင်းလေးစားအားကျလေကိုကသူတို့လူမျိုးမိတ်ကလိုက်လိုင်းကောင်းလားမလားစားတော့ဗျာတကယ်တော့ဟိုအရင်တော့ကျွန်တော်တို့ဟိုဗာလဲ show ပွဲတွေသွားတော့မှဆိုလို့ရှိရင်အတူတူပဲကျွန်တော်တို့တွေဒါအဲ့လိုဟို story အတူလေးတွေရိုက်တယ်ဟုတ်တယ်နော်အဲ့ဒါဆိုနေပြီးတော့မှနေပြီးတော့မှဗာလဲမသိဘူးအဲ့လိုလေခင်မကောင်းမှလည်းအရင်ခင်မကောင်းတဲ့တွတ်တွေ့နေစခွေရောသိရမလားပျော်ပျော်နေတဲ့ကြာချင်းတူတာတူတော့ type တော့အဲကိုစပိအဲ့လိုဆိုလဲရိုက်မယ်ဆိုအဲ့လို shop video တွေရိုက်ဖြစ်တယ်ပြီးတော့မေမျိုးမှကြာတော့လဲသူတို့ဒီအထင်းတော့သွားရရင်လည်းတစ်ခါကြုံတယ်ကိုကအဲ့လိုမေမျိုးမှနေရအောင်စုံပြစ်တယ်ပြီးတော့ကျွန်တော်ခုလည်းဒီလိုမျိုးပွဲဆိုတာစုံပြစ်ပါပြီးတော့ line ပေါ်မှာကြာရင်တော့အများနဲ့ comment တွေတော့မှတ်ပြစ်တာပါလေဆင်းပါတယ်ဘယ်လိုညလုံးပဲဆင်းပါတယ်ဒါတောင်းတောင်းဖြောက်ဖြောက်အများကြီးကြံနေရလေတုံးလို့ရသေးရအလက်ကြီးအားဆိုဒါဆို iPhone ဆို100ပဲအပြည့်ရှိသေးရဘက်ထရီအပြည့်ရှိသေးရဘက်ထရီအပြည့်ရှိသေးရဟဲ့သူကကွာလဲမိတ်ကက်လိန်လို့ကိုလည်းရှက်တက်တယ်ရဲတယ်မိတ်ကက်လိန်ထားလို့မဲနေတော့မရဲတာပြောရမယ်ဆိုထမင်းဆိုင်ဖွဲ့ထားဆိုကျွန်တော်စီဆက်ပါစီအားပေးပေါ့ဒါပဲပြောအဓိကတော့လေထမင်းဆိုင်ဖွဲ့ထားကြတော့သူကကြတော့လေဟိုဟိုအဓိကတော့ကိုရီလန်နဲ့မှာဟိုဂျပန်စာတင်တဲ့ကလေးတွေလည်းများရည်လေတင်တန်းနေလာတဲ့ကလေးတွေများအကြည့်လိုက်လို့ရှိရင်တချို့ဆိုဟိုအဓိကတော့ကွာအဆင်ပြေစေချင်တာပြီးရင်ကိုရှိမှလည်းတင်တန်းသားများနေရလာတော့ကလေးတွေအနည်းငယ်အသုံးဟိုတောင်းတောင်းဗမာထမင်းစားမယ်ဆို၄၅လောက်ရှိမှစားလို့ရတယ်လေခုကကိုကျတော့2000 1500ရှိရင်စားလို့ရပြီဆိုတော့အဓိကတော့အဲ့လေးကိုလုတ်ပေးပြတာပေါ့နော်ပုံစားလေးနဲ့အဲ့လေးဆိုအဓိကတော့ကိုဆန်တင်တန်းသားတင်တန်းသူတွေရဲ့ကိုလန်နဲ့မှလာတဲ့ကလေးတွေရဲ့အဆင်ပြေစေချင်ဘာလို့ဆိုတော့တို့တနက်တင်ပဲ 4-5 တောင်ဆိုမနေဘူးလေတနေ့တနေ့ဆိုအိမ်ထဲထောက်ပံ့ရတယ်ဆိုတော့ကွာအလေးကြီးပဲငါတို့လုတ်ကြရအောင်ဒါပေမဲ့အမျက်ကြံလားဆိုတော့မမျက်ဘူးလားဆိုတော့မျက်တော့မျက်တယ်ဒါပေမဲ့လေလာကျုံနဲ့မမျက်တာရက်ချင်းရလည်းမမျက်ရှုံးနေနေလည်းရှိတယ်လို့မျက်တက်နေလည်းရှိတယ်ကွာပစ္စည်းရတယ်နော်ကွန်ပျူတာရေးရတက်တာဟုတ်အဲ့တော့ဆိုတော့အဲ့ဘောအဓိကတော့ကုသိုလ်လည်းရဝမ်းလည်းဝပါအဲ့ဒါစီရှော့သေးနဲ့ပေးရတော့အဲ့လိုမျိုးပြောချင်တာဟုတ်နော်တကယ်တော့တခါလည်းပြောတာစကားခေါ်လာပါတော့ကုသိုလ်လိုချင်လားလိုချင်ရှော့လိုက်တော့ပါနော်ကျေးသူကလေအမမန်ကလေမီဒီယာရေအကုန်လုံးကလေဒီဟာအတွက်ကိုလေဟိုမဖိတ်ဖြစ်သေးဘူးဆိုတာလေအမမန်ကသူကဘယ်လုံးလုံးလုံးအောက်ခြေရဆလုပ်တာကိုကြိုက်တယ်အင်းကညမတွေတပည့်တွေအကုန်လုံးအရင်ဆုံးအိမ်ရှိမှာပဲခိုင်းထားသေးတာအဲဝါကျွတ်လောက်ကြရင်တော့ဆိုင်ကြီးဖွင့်မှုရှိတယ်အဲဆိုင်ဖွင့်လို့ရှိရင်လေဈေးကတော့ဒီဈေးပဲဒါပေမဲ့ဆိုင်ငန်းနေရာနဲ့တက်တက်ရဲ့အကုန်လုံးလုတ်တော့မှာပေါ့နော်အဲကြရင်တော့အကုန်လုံးကိုဖိတ်ပါမယ်နေရာအထိုင်ဟိုအထိုင်ကြအောင်ပေါ့လေခုကတော့သူတို့အောက်ခြေနေလုတ်ကြည့်ဘာဖြစ်လို့ဆိုတော့အဲ့ဒါမှတိမာလေလုံးမဆိုငွေတန်မှုနားမလဲမှာဆိုလို့ဟုတ်အဲ့တော့အကိုက်ပါပဲကျွန်တော်ကရန်ကုန်မှာကိုယ့်ကိုယ်ပဲနေတာနေရတာဆိုတော့ကျွန်တော်ထမင်းဆိုင်ခတ်တယ်လာစားလာစားပါတိဖိတ်ခေါ်ပါရဲ့နော်အဲ့လည်းတော့အိမ်မဲလာနေလိုက်တော့မကောင်းဘူးလားရွှေ့လာပြီဟိုကျွန်တော်တို့ညသောဖြစ်ဒီအနုပြသမားတွေကစီးပွားရေးတဲ့ကိုတကယ်ဝင်လုပ်မယ်ဆိုရင်နည်းနည်းလွဲချော်တိန်းဆောင်လေးအများကြီးရှိတယ်နောက်အတွေ့အကြုံတွေအရင်လိုအပ်တာတွေအများကြီးရှိတာပေါ့နော်အဲ့အဲ့ပုံမှာ
ကျွန်တော်တို့ကရှေ့ကနေပြီးတော့ဘယ်သူတွေဘယ်လိုလုပ်သွားလဲဥပမာကျွန်တော်တို့အပြင်လောကစီးပွားရေးသမားတွေဘယ်လိုလုပ်လဲအဲ့ဒါအကုန်လုံးလေ့လာသိယူပြီးတော့ကိုယ့်ဘက်ကနဲ့အမားကိုအနေနိုင်ဆုံးပေါ့နော်ကျွန်တော်တို့ဘက်မှာလည်းဟိုဘယ်လိုပြောမလဲချစ်ပြီးတော့ကျွန်တော်တို့လမ်းပြပေးတဲ့လူတွေလည်းအများကြီးရှိပါတယ်အဲ့တော့ဟိုအမားရင်းနေတဲ့နေအောင်လို့လုပ်ရတယ်ဒါပေမဲ့အမားရင်းကလူတိုင်းနဲ့ကင်းတော့မကင်းဘူးနော်အများတန်းမှားကြတယ်ဟိုတိတ်ကြဆောင်းကြတယ်အဲ့ဟာကိုပဲအဲတို့ရောမယ်နောက်ရက်ဒီအတွက်သင်ကန်းသာယူပြီးတော့ကျွန်တော်တို့အမားနေအောင်ပြန်လုပ်ပြီးတော့ဘဝကိုပြန်ပြီးရှေ့ဆက်ဆင်ခွန်မှုရတော့အများကြီးပေါ့တသက်လုံးကဟိုပါပဲဒီမိတ်ကပ်ပဲလိမ့်လာတာလေမိတ်ကပ်လိမ့်နေတင်တန်းဖွင့်နေဒီဟာပဲပညာနဲ့ပဲမျှဝေလာအနှစ်20ကျော်နေဆိုတော့ကျန်တဲ့ဟာကြောင့်လည်းမလုံစားရဘူးပေါ့เนาะဒါပေမဲ့အစရတဲ့သူတို့ကအမေဘာရဲ့ဈေးရောက်တာဆိုဈေးရောက်ဈေးဝယ်တော့ဝါသနာပါတယ်အဲ့တော့ဟိုဖွင့်တော့လေအဆင်ပြေရပဲကိုပြီးတော့ကိုပစ္စည်းတစ်ခုကဈေးနှုန်းနဲ့တင်တယ်ပြီးတော့အဲ့ဟိုဘယ်လိုဖြစ်မလဲတကယ်လဲအရေးသွေးကောင်းတော့ RPS ဆိုတာတိလာတော့ပို့ပြီးလုပ်ချင်တယ်ဟိုခုဆိုလို့ရှိရင်လည်းမိတ်ကပ်လိမ့်လို့ရတဲ့ပတ်စံနဲ့ဒီဟာနဲ့ဆိုရင်တော့မှဟိုထမင်းဆန်ရတဲ့ပတ်စံပို့ပြီးရင်ခုံတယ်ဘာလို့လဲဆိုတော့မိတ်ကပ်လိမ့်တာငါကိုဒီလောက်လိမ့်ရင်ဒီလောက်ဖြစ်မယ်ဒီလောက်ထွက်မယ် quality ရမယ်ဆိုတာအကုန်သိပြီးသားဘာကြအဲ့လိုမဟုတ်ဘူးဒီနေ့ကတော့ဆန်ဆိုရင်တော့မာသွားမှာလားပျော့လာမှာလားရေရှည်အများကြီးစဉ်းစားပေါ့မှာလားငံမှာလားကဆက်မှာရောပါဇက်တွေ့ရလားဆိုတော့အဲ့ဒါကြီးကအများကြီးကူးဆက်ရတာပေါ့နော်အဲ့တော့လုပ်ငန်းအသစ်ဆိုတော့လည်းစိန်ခေါ်မှုတွေအများကြီးနေပေါ့ပြီးတော့တစ်သက်လုံးကလည်းဒါပဲလှုပ်ရှားလာတော့နောက်အပြင်လုပ်ငန်းတွေလို့တော့အဆင်ပြေပါမလားအောင်မြင်မလားပေါ့နော်ခုဆိုလို့ရှိရင်တော့သူ့အထိုက်လျောက်ကလေးတော့အောင်မြင်တယ်အားပေးစားရဆိုတော့လည်းဆက်လို့ရပါလိမ့်နော်ဟုတ်ကြည့်ပါပြီရန်ကောင်းမိုက်ရလေးရှာဖတ်တာဟာရလေးရန်ကောင်းနေတယ်ကျွန်တော်တို့တော့အားချရတယ်အိုက်တင်နေရလုံးဝဟုတ်ပါအဓိကတော့လေဟိုဒါကို့အချင်းချင်းနေရောပေါ့နော်အချင်းချင်းကပူကောင်းတော့အပြင်လူတွေကပူကောင်းပေးရပေါ့လေပါအချစ်တဲ့မျက်လုံးနဲ့ကြည့်ပါသူတို့မှလည်းလိုအပ်ချက်တွေအများကြီးပဲဘာလို့ဆိုတော့ဟိုကိုကသာရှူတင်နေလိုက်တာလေတကယ်နှဖူးတွေလူတွေအကင်မရာကြီးရရှိအောင်ဒူးတွေတုံနေပြီလေပြီးရင်အတားအကြီးတွေနဲ့ဆိုလို့ရှိရင်မိတ်ကပ်လိမ့်တဲ့အချိန်သာကိုကဟိုမိတ်ကပ်ဆရာနဲ့ဒီလိုမျိုးဦးစားတာဖြစ်တာတကယ်ကြည့်သူတို့ကိုရဲ့ခုမှတကားနကားဆိုစီနီယာပြန်ဖြစ်သွားတယ်ဂျူနီယာကြီးဆိုတော့သူတို့နဲ့တယုတ်ဆောင်ပြီဆိုအရန်ဟို stress ဖြစ်တယ်ကိုမြင့်မြတ်တို့ပါအောင်နဲ့ဆိုတော့ဒူးပဲသူတို့နေအပြင်မှာအသားနဲ့အမေဒီလိုမျိုးဒီလိုမိကက်တမားနဲ့မနေကောဆပ်မဲ့လေအဲ့ဒီတဲမှာရောက်ပြီဆိုတာနဲ့သူ့ရဲ့အချိန်ဝါကြီးဝင်လာပြီဆိုတာနဲ့ကို့မှာအဲ့လိုတော်ကီတွေကမမားရဲတော့မမားရဲမဲ့လေအိုက်တင်ရောတော်ရုပ်တယုတ်ဆောင်လောကတော်တော်ရုပ်မလွယ်ရလေအိုက်တင်ရောဒီထွက်တာတော်ကီတွေရောအကုန်လုံးကကွက်တီဖြစ်နေအောင်လုပ်ဖို့ဆိုတော့မင်းနဲ့တော်တော်ရုပ်ခက်ခဲအဲ့တော့လေးစားပါလေကို့ထက်အကယ်ဒမီတွေအကယ်ဒမီတွေရှေ့ရစီနီယာအရန်လုံနိုင်လို့မလုံနိုင်ဘူးလားလာမဲ့နေ့မှာအကယ်ဒမီရပါသေးတယ်ကောင်းဝယ်ပြီးအိမ်မှာယူလိုက်တော့မှကောင်းဝယ်ပြီးအိမ်မှာယူထားလိုက်တော့မှဟဲ့ဆိုချက်ချင်းမလို့ပြောဟဲ့ဆိုအဲ့လိုမျိုးပေါ့နော်အဓိကတော့သူရဲ့ပြဿနာပါဆိုတော့ဟိုမင်းသမီးတို့တေးုံမဆောင်ဘူးကို့မင်းမရှာကာရက်တာရရတယ်တေးုံဆောင်မယ်အဲ့ဒါလည်းအမြင်နဲ့လည်းပြောနေကြခုမှပြောရစကားလည်းမဟုတ်ဘူးအဓိကကို့ရဲ့မင်းမရှာကာရက်တာမစော်ကောင်းမထိခိုက်ဘူးဟိုအဓိကပေါ့နော်ဟိုမနှိမ်ချဘူးဒါပေမဲ့ဒီဟိုအနုပညာရှင်တွေလည်းမနှိမ်ချပါဘူးဒါပေမဲ့အဲ့လိုမျိုးဆိုလို့ရှိရင်တော့ရိုက်ချင်တယ်ကို့ရဲ့ဥစ္စာပေါ့နော်ကို့ကမင်းသမီးမဖြစ်ချင်ဘူးကို့ကအဲ့လိုခွိချင်တာခွိချင်ပြောချင်ကို့ကိုကြည့်ရင်အဲ့ခုတို့ feedback ပါဆိုခလေးတွေ့ပြီဆိုတော့နေတုံးတုံးပြီးရင်ကို့တေးုံဆောင်ကလည်းဝိုင်းအဲ့လိုမျိုးလေးဆိုအဲ့ဟာကိုကြိုက်တယ်အဲ့ feel ကိုကြိုက်တယ်ကို့ရုံနဲ့လည်းမဖြစ်နိုင်ဘူးမင်းသားမင်းသမီးလည်းအဲ့တော့ကြတော့လေကို့တေးုံဆောင်ဖြစ်ချင်တယ်ဟိုငငယ်တော့ဟိုရှူတင်နေလိုက်ခဲ့တော့ယူခဲ့ရတာပေါ့နော်မင်းသမီးအိုက်တင်လုံးနေကို့အနောက်ကတော့အဲငါဆိုဘယ်လိုလုပ်မလဲဆိုကြိတ်ယူခဲ့ရတာလေးပေါ့ဆိုတော့လေအသက်အရွယ်တစ်ခုရောက်မှပဲဟိုလှုပ်ခွင့်ချပြခွင့်ရတာလေးသူတို့ကြောက်တော့ဟိုအရင်ကကြတော့ကို့အတွက်ဟိုနေစရာအိမ်လေးလဲဆုလိုက်ကားလေးဆုလိုက်ဟိုကားလေးဆုလိုက်ဆိုတော့မလုပ်ခဲ့ရဘူးပေါ့နော်ခုမှလုပ်ရအောင်ဆိုတော့အားပြည့်လူရှိရလဲတကယ်ကျေးဇူးတင်ပါတယ်ကို့ရဲ့အိမ်မက်ကလေးတွေပေါ့နော်အကောင့်ထဲပို့လို့ရတာ